တခါတလေကြားလို့ရှိရင်ကျမတို့တကယ်မလိုအပ်ဘဲနဲ့ပေါ့နော်ရှော့ဈေးတွေ့လို့ဆိုပြီးတော့မှပစ္စည်းတွေအများကြီးကိုဝယ်လိုက်မိတာမျိုးတွေကြုံဘူးကြလားဒါမှမဟုတ်လို့ရှိရင်လေဒီခါလေးတော့ရှိသင့်ပါတယ်လေးဆိုတဲ့ခံစားချက်လေးနဲ့ပေါ့နော်ပစ္စည်းတွေကိုအများကြီးဝယ်လိုက်မိတာမျိုးတွေရောကြုံဘူးကြလားတကယ်တော့လေအဲ့လိုမျိုးတွေဆိုတာကပေါ့နော်ဒီအကြောင်းပညာရှင်တွေကကျမတို့ရဲ့မတိစိတ်ကိုပေါ့နော် psychology နည်းရလှက်ကွက်တွေသုံးပြီးတော့မှကျမတို့ပတ်စံအိတ်တဲ့ကပတ်စံတွေထွက်သွားအောင်လုပ်နေကြတာပေါ့နော်အဲ့ဒီတော့ဒီနေ့မှာဆိုလို့ရှိရင်ဒီလိုမျိုး consumer psychology နဲ့ပတ်သက်ပြီးတော့မှလှုပ်ဝက်ချက်လေး၃ခုကိုပြောပြပေးသွားမှာဖြစ်ပါတယ်ပထမဦးဆုံးအချက်ကတော့ဒီ scarcity effect လို့ခေါ်ရပေါ့နော်ရှားပါမှုလှည့်ကွက်ပေါ့အဲ့ဒါဘာပြောရလဲဆိုလို့ရှိရင် online မှာပေါ့နော်ပစ္စည်းတစ်ခုကိုဒီနေ့ပဲဒီဈေးနဲ့ရတာနော်ဒါကနောက်ဆုံးလက်ကျန်တစ်ခုနော်ဆိုတဲ့ကြော်ညာမျိုးတွေပေါ့နော်တနာရီအတွင်းမဲ့ဒီပစ္စည်းကိုဒီဈေးနဲ့ရမှာဆိုတဲ့မျိုးတွေပေါ့နော်အဲ့ကြော်ညာမျိုးတွေကိုခဏခဏမြင်ဘူးကြမှာပါအဲ့ဒီကြော်ညာတွေကတကယ်တော့လေscarcity လို့ခေါ်ရပေါ့နော်ဒီရှားပါသွားပြီလို့ကိုကခံစားလိုက်ရတယ်ဒီပစ္စည်းကမရှိတော့ဘူးရှားပါနေပြီလို့ခံစားရလို့ဆိုလို့ရှိရင်ပေါ့နော်ကိုကဒီဟာကိုရမှဖြစ်တော့မယ်ဆိုတဲ့အစိတ်ကြီးနဲ့ပေါ့နော်ဒီပစ္စည်းကိုပေါ့လိုတာလားမလိုတာလားတော့သိချာမသိတော့ဘဲနဲ့ဝယ်လိုက်မိတာမျိုးပေါ့နော်အဲ့လိုမျိုးတွေကြောင့်မလို့ပစ္စည်းတွေကိုအများကြီးဝယ်လိုက်မိတယ်နောက်တစ်ချက်ကကြတော့ဒီ decline effect လို့ခေါ်ရပေါ့နော်ဒါကကြတော့အရင်ပစ္စည်းဈေးနှုန်းနှိုင်းရှင်တာပေါ့ဥပမာကိုကလူစင်ရုံတစ်ခုမှာပေါက်ထုတ်တစ်ခုကိုဝယ်ချင်တယ်ဆိုလို့ရှိရင်အဲ့ပေါက်ထုတ်ရဲ့ဈေးနှုန်းတွေကပေါ့နော်အငယ်ဆုံးက3000အလက်ဆိုင်က9500အကြီးဆိုင်က6000ဖြစ်တယ်ဆိုလို့ရှိရင်ကိုက900လေးပဲကွာလာပဲဆိုပြီးတော့မှအကြီးဆိုင်6000ကိုဝယ်တတ်ကြတယ်ပေါ့နော်အဲ့ဒီအချိန်မှာ9500အလက်ဆိုင်ဆိုတာကိုအကြီးဆိုင်6000ဆိုင်ကိုဝယ်ချင်လာအောင်ဆွဲဆောင်စီအဖို့အတွက်ထုတ်ထားတဲ့အရင်စာတစ်ခုလည်းဖြစ်ပါတယ်နောက်တစ်ခုကကြတော့ဒီဈေးနှုန်းအစွဲအလန်းပေါ့နော်လူတွေကဒီဈေးနှုန်းကိုအမြဲတမ်းဆွဲအလန်းလောက်ထားကြတယ်ဥပမာကိုကပစ္စည်းတစ်ခုကို10သိန်းနဲ့ဝယ်ထားတယ်ဆိုလို့ရှိရင်အဲ့ဆိုင်ရှိကဖြတ်သွားတဲ့အခါမှာဒီပစ္စည်းကို9သိန်းနဲ့ရမယ်ဆိုတဲ့စိုက်မုတ်အကြီးကြီးတစ်ခုတွေ့တယ်ဆိုလို့ရှိရင်ဟာဒီပစ္စည်းတစ်ခုက9သိန်းအောင်ဖြစ်သွား9သိန်းနဲ့ရတယ်9သိန်းအောင်ဖြစ်သွားပြီဟဲ့တန်လိုက်တာဆိုပြီးတော့အဲ့ဒီအချိန်မှာကိုကတကယ်လို့ချင်လားမလို့ချင်လားမသိပေါ့နော်တန်တုံးဝယ်ထားရမယ်ဆိုပြီးတော့မှဝယ်ထားမိလိုက်ပြန်ရောပေါ့နော်ဒီလိုမျိုးလှက်ွက်တွေထဲမှာမဝင်ချင်တော့ဘူးပေါ့နော်ပစ္စည်းတွေကိုမလိုအပ်ဘဲနဲ့လည်းမဝယ်ဘဲနဲ့နေချင်တယ်ဆိုလို့ရှိရင်ဘယ်လိုမျိုးလုပ်ရမလဲဆိုလို့ရှိရင်ဘယ်လိုကာကွယ်ရမလဲဆိုလို့ရှိရင်အကောင်းဆုံးနည်းလမ်းကတော့24နာရီစီးမြင်ပေါ့နော်ကိုဝယ်ချင်တဲ့ပစ္စည်းတစ်ခုကိုချက်ချင်းမဝယ်လိုက်ဘဲနဲ့24နာရီစောင့်ကြည့်တာကတကယ်ကိုကောင်းမွန်တဲ့နည်းလမ်းတစ်ခုဖြစ်ပါတယ်24နာရီစောင့်ကြည့်ပြီးဆိုလို့ရှိရင်သိကြရပေါ့နော်ဒီပစ္စည်းဟာဝယ်ချင်တဲ့စိတ်က90%လျော့သွားလိမ့်မယ်အဲ့တော့ကိုတကယ်လိုချင်နေတဲ့ပစ္စည်းတစ်ခု10ခုမှာပေါ့နော်24နာရီစောင့်ကြည့်ပြီးပြီဆိုလို့ရှိရင်ကိုတကယ်ဝယ်ဖြစ်တဲ့ပစ္စည်းက9ခုထက်မပိုဘူးအဲ့တော့ကိုကပစ္စည်းတစ်ခုကိုလိုချင်နေပြီဆိုလို့ရှိရင်ကိုပတ်စံအိတ်ထဲကပတ်စံတွေအလဟတ်တာထွက်မသွားစေချင်ဘူးဆိုလို့ရှိရင်24နာရီစောင့်ကြည့်ပါတကယ်ရောကိုရောလက်ရှိမှာပေါ့နော်အခုလိုမျိုးခဏခဏပစ္စည်းတွေကိုမလိုအပ်ဖဲနဲ့လျှော့ဈေးပေးလို့အခုအရန်တန်နေလို့ဒါလေးတော့ရှိသင့်လို့ဆိုပြီးတော့မှဝယ်မိနေလားဆိုတာလေးကိုလည်း comment မှာရေးသွားပေးပါအောင်နော်မင်္ဂလာပါကျမဟီမာကျော်ပါကျမ mental health counselor psychology inform life coach တယောက်ဖြစ်ပါတယ်ကျမစီမှာ mental health နဲ့ပတ်သက်ပြီးတော့မှ counseling service တွေယူလို့ရပါတယ်ရှင်